တနင်္ဂနွေသားသမီးမိတ်ဆွေများအားလုံးမင်္ဂလာပါနော်။တနင်္ဂနွေသားသမီးမိတ်ဆွေများအတွက်တပတ်တော်ကာလမှာအတွေ့အကြုံအမဲကံကြမ္မာဆိုးကောင်းများအတွက်ဒုက္ခကြေပွင့်ကဲတော်နမိတ်ကိုကဲတော်ကခုနှစ်ကတ်ချပြီးတော့ကံကြမ္မာဖျားပြီးမှာဖြစ်ပါတယ်နော်။တနင်္ဂနွေသားသမီးတွေအတွက်ပထမဆုံးကြားလာတဲ့ကဲတော်နမိတ်ကတော့ကြေပွင့်ခုနှစ်ပွင့်ဆိုတဲ့နမိတ်ဖြစ်ပါတယ်။ကြေပွင့်ခုနှစ်ပွင့်နမိတ်ကဘာကိုညွှန်ပြတာလဲဆိုတော့လူတစ်ယောက်ကအောင်မြင်မှုတွေကိုရပြီးတော့ခြေကုံလက်ပန်းကြတဲ့သင်္ကေတနမိတ်ဖြစ်ပါတယ်။ဒါမှမဟုတ်တနင်္ဂနွေသားသမီးတွေကဒီကာလမှာအလုပ်တွေစီးပွားရေးနဲ့ပတ်သက်တာတွေငွေကြေးနဲ့ပတ်သက်တာတွေကိုယ့်ရဲ့လုပ်ငန်းဆောင်တာအကြံစီတွေနဲ့ပတ်သက်ရင်တိတိတသာအစဉ်ပြေတယ်ကံကောင်းတယ်အောင်မြင်မှုရကိုမျောလင့်ထားတာတဲ့မကောက်ပို့ပြီးတော့အောင်မြင်မှုရတတ်တဲ့အချိန်ကာလဖြစ်ပါတယ်အဲ့တော့ဒီကာလမှာတနင်္ဂနွေသားသမီးတွေကအယံအောင်မြင်လို့အယံအစဉ်ပြေလို့အယံအလုပ်ရှုပ်လို့စိတ်ပင်ပန်းတာတွေလူပင်ပန်းတာတွေကြုံရတတ်သေးပါရင်နဲ့ပတ်သက်ပြီးတော့အလုပ်ကိုင်းနဲ့ပတ်သက်ရင်မနိုင်မနှင်းဖြစ်ရတတ်တဲ့အချိန်ကာလဖြစ်တယ်အဲ့တော့အနာယူချိန်တော့မရှိလို့အလုပ်တွေကိုစိတ်ကုံတာတို့လုပ်ငန်းတွေကိုညှင်းငွေတာတို့ငွေတွေကတော့တစ်ချိန်လုံးဝင်နေပါရက်နဲ့နော်ကိုလုံးနေတဲ့စီးပွားရေးတွေလုပ်ငန်းတွေအကြံစီတွေကအောင်မြင်နေတဲ့အတွက်ကိုယ်ကနားတိမ်တော့မရဘူးကိုယ်ကအားတိမ်တော့မရဘူးဟောမိသားစုကိုအချိန်ပေးနေတော့မရကိုချစ်တဲ့ခင်တဲ့လူတွေကိုအချိန်ပေးဖို့အချိန်မရှိဘူးအဲ့တော့စိတ်လည်းပင်ပန်းနေတတ်တယ်လူလည်းပဲနေလို့ထိုင်လို့မကောင်းဘူးနှုံနှုံချစ်ချီဖြစ်နေတတ်တဲ့အချိန်ကာလမျိုးဖြစ်တတ်ပါအဲ့တော့တနင်္ဂနွေသားသမီးတွေကဒီကာလမှာအဆင်မပြေလို့စိတ်ညစ်ရတာလည်းမဟုတ်ဘူးနော်လုပ်ငန်းကောင်တာတွေမှာအဆင်မပြေတဲ့အတွက်ထင်းငေါ့နေလို့ကြံ့ကြာနေလို့မအောင်မမြင်ဖြစ်နေလို့စိတ်ဓာတ်ကြရတာမျိုးမဟုတ်ဘူးအောင်မြင်မှုတွေရပြီးတော့အဲ့ဒီအောင်မြင်မှုတွေကမနေမနာမနာမနေကြိုးစားရုန်းကန်နေရတဲ့အတွက်စိတ်မောလူမောဖြစ်ရတတ်တဲ့အချိန်ကာလဖြစ်ပါတယ်။အဲ့တော့ကန်စားတာရဆိုရင်ကန်စားတာအင်မတန်ကောင်းတယ်အလုပ်တွေလည်းအောင်မြင်နိုင်တယ်ဒီဘဝရဲ့လုပ်ငန်းတွေလည်းအဆင်ပြေနိုင်တယ်ငွေချင်းနဲ့ပတ်သက်တဲ့ကိစ္စတွေကိုယ့်ရဲ့ရည်ရွယ်ချက်တွေကိုယ့်ရဲ့ရည်မှန်းချက်တွေကိုယ့်ရဲ့မျှော်လင့်ချက်တွေလည်းတစ်ခုတစ်ခုပြည့်မြောက်ပြီးတော့အောင်မြင်လာတတ်တဲ့အချိန်ကာလမျိုးဖြစ်တတ်တယ်။နံပါတ်1ကဆွေမျိုးသားချင်းနေနဲ့ပတ်သက်တဲ့ကံကြမ္မာကိုပြောမှာပေါ့နော်။ဆွေမျိုးသားချင်းနဲ့ပတ်သက်တဲ့ကံကြမ္မာမှာကြတော့ပြီးခဲ့တဲ့အတိတ်ကာလတုန်းကပြီးခဲ့တဲ့အချိန်ကာလတုန်းကကိုယ်နဲ့ကိုယ်ဆွေမျိုးသားချင်းနေနဲ့ဖြစ်ခဲ့တဲ့ပြဿနာတွေရံညှိုးညံစားတွေဒီတစ်ချိန်မှာမပြီးနိုင်မစီးနိုင်ကြကြောပြန်ပြီးတော့ဖြစ်လာတာပေါ့နော်အဲ့ဒီအတွက်ဆွေမျိုးသားချင်းကိုအကြောင်းပြုပြီးတော့စိတ်ကုံနေတတ်တယ်စိတ်ဓာတ်ကျနေတတ်တယ်စိတ်ညစ်နေတတ်တယ်ကိုယ့်ဘက်ကကောင်းဖို့ကြိုးစားနေရင်လည်းဆွေမျိုးသားချင်းတွေကကိုယ့်ဘက်မှာနားမလည်နိုင်လို့စိတ်တော့ကရပါတာမျိုးတွေကြုံရတတ်ပါတယ်နံပါတ်3ကတော့လူမှုရေးနဲ့ပတ်သက်ပြီးတော့ကိုယ်ကမနေတတ်လို့သူများရဲ့ဝင်းတော့ဝင်ဖို့တွေကိုတွားပြီးတော့ခန့်ရွက်နေမိတတ်တယ်ကိုအတင်းလဲကိုကြီးပါလို့ပြောတာလည်းမဟုတ်ဘူးလိုက်လို့ပေးပါလို့ပြောတာလည်းမဟုတ်ဘူးကိုကို၌ကိုကမနေနိုင်မထိုင်နိုင်တဲ့သူများရဲ့အရှုပ်ထုပ်တွေကိုအရှုပ်ထုပ်ဖြစ်အောင်သူများရဲ့ပြဿနာတွေကိုပြဿနာဖြစ်အောင်သူများရဲ့ဝင်းတော့ဝင်ဖို့တွေကိုကိုကပွားပြီးတော့ထမ်းမိတတ်တယ်ဒါကြောင့်လူမှုရေးနဲ့ပတ်သက်ပြီးတော့အထူးဂရုစိုက်ဖို့လိုအပ်ပါတယ်နော်နောက်ငွေချင်းနဲ့ပတ်သက်တဲ့ကိစ္စတွေရစရာကြီးတဲ့ကိစ္စပေးစရာကြီးတဲ့ကိစ္စအားလုံးမှာစကားများပြီးတော့မှအဆင်ပြေတတ်တယ်ရန်နည်းနည်းလေးဖြစ်ပြီးတော့မှအဆင်ပြေတတ်တယ်ချောချောမောမောမဖြစ်တတ်ဘူးနော်ကိုကသူများကိုပေးစရာချင်းလည်းပဲအပြစ်ပြောခံရတတ်ပြီးတော့မှကိုကပေးရတတ်သူများကြီးကကိုကရရကြည့်တယ်ဟောလွယ်လွယ်ကူကူမရအောင်အတိုက်ခံနေပြောရဆွဲရညင်းရခုံရအတရာပါမဟုတ်ပါဘူး90ပါအဲ့လိုမျိုးညင်းခုံပြီးတော့မှအဆင်ပြေသွားတတ်အဲ့တော့ပတ်စံကိစ္စနဲ့ပတ်သက်ရင်တင်းငွေသားသမီးတွေကဒီကာလမှာမမျော်လင့်မဲ့နဲ့စကားများရတတ်တယ်အတိုက်ခံဖြစ်ရတတ်တယ်အညင်းခုံဖြစ်ရတတ်ပါတယ်နော်နောက်ပင်သာရေးနဲ့ပတ်သက်တဲ့ကိစ္စတင်းနှန်းနဲ့ပတ်သက်တဲ့ကိစ္စတွေမှာကြတော့ကံကြမ္မာကောင်းခြင်းတွေရှိတယ်အောင်မြင်ခြင်းတွေရှိတယ်အကျိုးပေးခြင်းတွေရှိတယ်နောက်ကျန်းမာရေးနဲ့ပတ်သက်ရင်တော့စိုးစိုးရွားရွားအညံ့ကိုင်ကြီးကြီးမားမားမရှိဘူးကျန်းမာရေးကံတာတာကောင်းတယ်အခြေအိမ်တော်ရင်းနဲ့ပတ်သက်ပြီးတော့အသည်းနှလုံးမှာဓာတ်သုံးလက်စိုက်တဲ့ကံကြမ္မာနမိတ်ဖြစ်တာပေါ့နော်။ဒါမမျော်လင့်မဲနဲ့သုံးမွင့်ဆိုင်ဇာလန်းတွေသုံးမွင့်ဆိုင်အချစ်ဇာလန်းတွေသုံးမွင့်ဆိုင်အိမ်တော်ရင်းနဲ့ပတ်သက်တဲ့ပြဿနာတွေမမျော်လင့်မဲနဲ့ကြုံရတတ်တဲ့အချိန်ကာလမျိုးဖြစ်ပါတယ်။အဲ့တော့အခြေအိမ်တော်ရင်းနဲ့ပတ်သက်ရင်တော့ဒီကာလတွေမှာတင်းငွေသားသမီးတွေဟာရုပ်တရက်အံ့အားသင့်စရာအဖြစ်အပျက်မျိုးတွေစိတ်ညစ်စရာစိတ်တော့ကရောက်စရာတွေစိတ်ထဲမှာတနှုံနှုံဖြစ်စရာအခက်အခဲလေးတွေကြုံရတတ်တဲ့အချိန်ကာလမျိုးဖြစ်ပါတယ်။အဲ့တော့တင်းငွေသားသမီးတွေအတွက်အကျိုးပေးတဲ့ကံကောင်းတဲ့အကြောင်းပြောပါစို့ရင်အစိမ်းရောင်ရဲ့နိညိုရောင်ရဲ့ကံတရာကောင်းပါ။နောက်ထီတော့တာလေကံသမဲတို့တာလေဝါသနာပါတဲ့တနင်္ဂနွေသားသမီးတွေဆိုရင်၄စာ၃စုံတို့၃စာ၄စုံတို့စတဲ့နံပါတ်တွေရှားပြီးတော့ထိုးပါ။မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုလက်ဖက်ရည်ကတ်လို့ပူတော်ပြီးတော့ဆုတောင်းပါ။အညာအခိုက်တွေပြေပြောက်ပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားစီမှာဖြစ်ပါတယ်နော်။တနင်္ဂနွေသားသမီးမိတ်ဆွေများအားလုံးမင်္ဂလာပါနော်။တနင်္ဂနွေသားသမီးမိတ်ဆွေများအတွက်တပတ်တာကလာမှာတွေ့ကြပါမယ်။ကံကြမ္မာအစိုးကောင်းတွေကိုတဲတော်ကခုနှစ်ကတ်ချပြီးတော့ကံကြမ္မာဖတ်ကြပြီးမှာဖြစ်ပါတယ်နော်။တနင်္ဂနွေသားသမီးတွေအတွက်ပထမဆုံးကြလာတဲ့တဲတော်နမိတ်ကကြတော့ဒုတ်လူလင်ဒုတ်ဘရင်ဆိုတဲ့တင်္ကြန်နမိတ်ဖြစ်ပါဒုတ်ဘရင်နမိတ်ကကြတော့ဩဒါနာကြည်ခြင်းဒုတ်ဘရင်ဆိုတဲ့တင်္ကြန်နမိတ်မှာဆိုရင်တော့ဩဒါနာကြည်ခြင်းရာတို့တို့ခြင်းလာတာတို့ခြင်းနေရာကောင်းရာခြင်းတွေကြုံရတတ်တဲ့အချိန်ကာလဖြစ်တဲ့စီးပွားဥစ္စာတွေတည်တံ့ခံမြဲတတ်တဲ့အချိန်ကာလဖြစ်တဲ့အလုပ်တဲ့အကင်တစ်တွေအကြံအသေးတစ်တွေကိုစတင်ရတတ်တဲ့အချိန်ကာလမျိုးဖြစ်တယ်ဒါကြောင့်မလို့ကျွန်တော်တို့တင်းလာသားသမီးတွေအားဒီကာလမှာစီးပွားရေးနဲ့ပတ်သက်ရင်လုပ်တင်တယ်လုပ်ငန်းဆောင်တာတွေနဲ့ပတ်သက်ရင်ဆောင်ရွက်တင်အကြံအစီတွေနဲ့ပတ်သက်ပြီးတော့ကြိုးစားပြီးတော့အားထုတ်တဲ့အချိန်ကာလဖြစ်တယ်နောက်ကုမ္ပဏီဝန်ထမ်းတွေဆိုရင်လည်းအထက်လူကြီးတွေဆရာသမားတွေသူတို့တွေကြီးကကိုယ်ကိုကိုကြီးပံ့ပိုးပေးမှုတွေကြုံရတတ်တဲ့အချိန်ကာလဖြစ်တယ်
နော်အဲ့လူကြီးတင်းနေလာသားသမီးတွေဆိုရင်ကို့အကျိုးပေးတဲ့လက်အောင်ငယ်သားတွေအောက်ခြေဝန်ထမ်းတွေမပြောလည်းမနဲ့ထူးထူးခြားခြားရရှိတတ်တဲ့အချိန်ကာလမျိုးဖြစ်တတ်တယ်။အဲ့တော့ဒီထိုင်မှာတင်းနေလာသားသမီးတွေဟာကိုယ်ပိုင်စီးပွားရေးတွေကိုယ်ပိုင်လုပ်ငန်းတွေနဲ့ပတ်သက်ပြီးတော့စတင်မယ်ဆိုရင်ကျန်းစာတာကောင်းခြင်းအောင်မြင်ခြင်းတွေအဆင်ပြေခြင်းတွေကြုံရတတ်တဲ့အချိန်ကာလဖြစ်တဲ့အတွက်တင်းနေလာသားသမီးတွေရဲ့စီးပွားရေးနဲ့ပတ်သက်တဲ့ကျန်းစာတာအလောက်ကန်နေတဲ့ပတ်သက်တဲ့ကျန်းစာတာဆိုရင်တော့အင်မတန်မှကောင်းတဲ့ကျန်းစာတာမျိုးရှိပါတယ်။နောက်ဆွေမျိုးသားချင်းတွေနဲ့ပတ်သက်တဲ့တဲတော်နမိတ်မှာကြတော့ဒင်းကားပြားနမိတ်ပါနော်အဲ့တော့တရင်ကောင်းကြားတတ်တယ်ဆွေမျိုးသားချင်းအကြီးအကဲတွေရဲ့ကိုညီပံ့ပိုးပေးမှုကိုရတတ်တဲ့အချိန်ကာလမျိုးဖြစ်တယ်။နောက်လူမှုရေးနဲ့ပတ်သက်ပြီးတော့ကို့ဘက်မှာမကောင်းတဲ့အပေါင်းအသင်းတွေမကောင်းတဲ့တငယ်ချင်းတွေကိုကိုကစွန့်ခွာဖို့ခိုင်းရင်နေတတ်တဲ့အဖြစ်အပျက်မျိုးတွေကြုံရတတ်။ကို့ရဲ့တငယ်ချင်းကို့ရဲ့မိတ်ဆွေပေါင်းချင်းတငယ်ချင်းဟာကို့ဘက်မှာမကောင်းအဲ့ဒီမကောင်းမှန်းလည်းကိုကသိတယ်။အဲ့ဒီမကောင်းတဲ့လူကိုကိုကစွန့်ခွာခြင်းလားမကောင်းတဲ့လူကိုထားခဲ့ခြင်းလားမကောင်းတဲ့လူနဲ့လုံးဝမပတ်သက်ခြင်း။ဒါပေမဲ့အကြောင်းမျိုးမျိုးတွေနဲ့သူနဲ့ကိုနဲ့ဇာတ်လမ်းတွေဟာတရပိတရတလာပိတလာ80နီမီတာတယ်ပေါ့နော်အဲ့တော့အဲ့လိုအဖြစ်အပျက်မျိုးတွေသတိထားဖို့လိုအပ်ပါနော်ငွေကြေးနဲ့ပတ်သက်တဲ့ကံစားနာမှာကြတော့ကဘာလုံးကိုလက်ထက်မှာတိုင်ထားတဲ့တင်ကြရနမိဖြစ်ပါတယ်အဲ့တော့ငွေကြေးကိုအကြောင်းပြုရင်တင်ကြရသားသမီးတွေဟာစိတ်တိုင်းကြကောင်းမဲ့ကံစားနာမျိုးရှိတယ်နိုင်ငံသားနဲ့ပတ်သက်ပြီးတော့လူမျိုးသားဘာသာကြားတွေနဲ့ပတ်သက်ပြီးတော့ငွေကြေးအကျိုးအမြတ်ရတတ်တဲ့အချိန်ကာလမျိုးဖြစ်တယ်အကြောင်းပြုမျိုးနဲ့ပစ္စည်းတွေရောင်းတာဝယ်တာကုန်တယ်လို့ခေါ်တာပေါ့နော်ကုန်ရောင်းကုန်ဝယ်လုပ်ငန်းတွေမှာမမျှော်လင့်မဲ့နဲ့အကျိုးအမြတ်ရရှိတတ်တဲ့အချိန်ကာလမျိုးဖြစ်ပါတယ်အဲ့တော့ပို့ကုန်၊ကွင်းကုန်လုပ်ငန်းတွေနဲ့ပတ်သက်ပြီးတော့အကျိုးအမြတ်ရတတ်တဲ့အချိန်ကာလမျိုးဖြစ်တယ်။ငွေကြေးကိုအကြောင်းပြုရင်တော့တင်းနာသားသမီးတွေဟာအင်မတန်မှကံတရာကောင်းတဲ့အချိန်ကာလမျိုးဖြစ်တတ်ပါတယ်။ကျမကြီးနဲ့ပတ်သက်ရင်တော့တာကြမာကြီးစိုးစိုးရွားရွားအညံ့တွေအခိုက်တွေကြီးကြီးမားမားမရှိဘူး။အဲ့တော့ဒီကလမှာတင်းနာသားသမီးတွေရဲ့ကျမကြီးကမတည့်တဲ့အနှံ့အသက်တွေကိုရှူဆိုင်မိတဲ့အတွက်နော်ရင်ကြတာတို့အသက်ရှူမဝတာတို့အဲ့လိုမျိုးတွေဖြစ်တတ်ပါတယ်။ပြင်သားရင်းနဲ့ပတ်သက်တဲ့ကိစ္စတွေတင်းနာနဲ့ပတ်သက်တဲ့ကိစ္စတွေမှာလက်ရှိတင်းနာကိုလည်းအောင်မြင်အောင်လုပ်နိုင်မယ်။အနာဂတ်မှာဆက်ပြီးတော့သွားမယ်ပြင်သားရေးကိစ္စတွေတင်းတန်းကိစ္စတွေမှာလည်းပဲတူတူကြကြအောင်မြင်အောင်လှုပ်ဆောင်နိုင်မယ့်အချိန်ကာလမျိုးဖြစ်တယ်။အခြေရေးရင်တော်ရင်းနဲ့ပတ်သက်တဲ့ကံတော်မှာကြတော့ကံကြမ္မာလဲပဲနဲ့ကောင်းတဲ့အပြောင်းလဲဖြစ်နော်ကောင်းတဲ့အပြောင်းလဲဖြစ်မယ်အဆင်မပြေရနဲ့အဆင်ပြေလာတာတို့နော်တယောက်နဲ့တယောက်ဝေးကွာနေရနေပြီးတော့နှီးဆက်သွားတာတို့ငွေကြေးနဲ့ပတ်သက်ပြီးတော့ကံတော်တွေအခြေရေးနဲ့ပတ်သက်ပြီးတော့ကံတော်တွေကောင်းသွားတာတွေကြုံရတယ်အဲ့တော့တယောက်နဲ့တယောက်ကွဲမလို့လို့ဖြစ်နေတဲ့ဝေးတော့မလို့လို့ဖြစ်နေတဲ့ချက်သူနှစ်ဦးအဆင်မပြေဖြစ်နေတဲ့အိမ်ောင်တွေမမျှော်လင့်မဲနဲ့ပြန်ပြီးတော့အဆင်ပြေသွားတာမျိုးတွေကြုံရတတ်။ပြန်ပြီးတော့ပေါင်းသင်းသွားတာမျိုးတွေကြုံရတတ်။ပြန်ပြီးတော့သဘောတရားချင်းတိုက်ဆိုင်သွားတာမျိုးတွေကြုံရတတ်။ဒါကြောင့်တင်းနာသားသမီးတွေကအခြေအနေနဲ့ပတ်သက်တဲ့ကံတာတာ၊အိမ်တော်ရေးနဲ့ပတ်သက်တဲ့ကံတာတာဆိုရင်အင်မတန်မှကောင်းတယ်။အဲ့တော့ချုံကုံပြောရရင်တော့ယာတုတိုးကိန်းရှိတယ်၊လာတာတိုးကိန်းရှိတယ်၊နေရာကောင်းရတဲ့ကိန်းရှိတယ်။မကောင်းတဲ့နေရာကိုပြောင်းရတော့မလို့လို့နဲ့လက်ရှိနေရာမှာပဲဆက်လက်ပြီးတော့လုပ်ကင်ရတာမျိုးတွေကြုံရတတ်တယ်။လက်ရှိကိုယ်အနေနဲ့စီးပွားရေးလုပ်ဖို့လုပ်ငန်းတွေတိုးချဲ့ဖို့စောင့်တာတွေလုပ်ဖို့ကြီးဝဲထားတာတွေကြီးမားထားတာတွေရှိရင်တင်းနာသားသမီးတွေကဒီကလမှာအင်တိုင်းအားတိုင်းလုပ်သင့်တဲ့အချိန်ကာလဖြစ်တယ်။မကောင်းတဲ့အပေါင်းအသင်းတွေမကောင်းတဲ့တငယ်ချင်းတွေကိုတခါလဲအပြည့်ပြတ်အကျိုးမပေးတာနဲ့အတူတူစိတ်သောကရောက်ရတာနဲ့အတူတူတခါလဲထားခဲ့တာကောင်းတယ်။ငွေချင်းနဲ့ပတ်သက်ပြီးတော့လူမျိုးသားဘာသာကြားနိုင်ငံသားအကျိုးပေးပြီးတော့အကူအညီကောင်းနေရတတ်တဲ့အချိန်ကာလမျိုးဖြစ်ပါတယ်။အဲ့တော့တင်းနာသားသမီးတွေကအကျိုးပေးတဲ့ကံကောင်းတဲ့အကြောင်းပြောပါဆိုရင်အနဲ့ရောင်အကျိုးပေးတဲ့အနဲ့ရောင်ကံကောင်းတယ်ပေါ့နော်။နောက်ဒီတော့ဓာတ်ရီကံသမဲတို့ဓာတ်ရီဝန္ဒနာပါတဲ့တင်းနာသားသမီးတွေဆိုရင်ခုနှစ်အစားခုနှစ်အစုံခုနှစ်ကနန်းပူးနေတဲ့ဟာကိုရှာပြီးတော့ထိုးပါ။မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုဂံပေါက်တက်လို့ပူတော်ပြီးတော့ဆုတောင်းပါနော်တန်ခါတော်အရှင်သူမြတ်တွေကိုကတ်လူပူဇော်ဆုတောင်းလို့လည်းရပါတယ်။အညာခိုက်တွေပြေပြောက်ပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားစီမှာဖြစ်ပါလေနော်။အင်္ဂါသားသမီးမိတ်ဆွေများအလုံးမင်္ဂလာပါနော်။အင်္ဂါသားသမီးမိတ်ဆွေများအတွက်တပတ်တာကာလမှာတွေ့ကြုံရမယ့်ကံကြမ္မာအဆိုးကောင်းတွေကိုတဲတော်ကတ်ခုနှစ်ကတ်ချပြီးတော့ကံကြမ္မာဖတ်ကြားပေးမှာဖြစ်ပါလေနော်။အဲ့တော့အင်္ဂါသားသမီးတွေအတွက်ပထမဆုံးကြားလာတဲ့တဲတော်နမိတ်ကတော့ကျဲပွင်းခုနှစ်ပွင်းဆိုတဲ့သင်္ကေတနမိတ်ဖြစ်တယ်။ကျဲပွင်းခုနှစ်ပွင်းနမိတ်မှာကြတော့လူလင်တယောက်ကခုံတန်းလျားလေးပေါ်မှာထိုင်ပြီးတော့ကျဲပွင်းတွေကိုကိုယ်တိုင်ထွန်းထုတ်နေတဲ့သင်္ကေတနမိတ်ဖြစ်ပါ။အဲ့တော့လုံတိုင်းဖြစ်နေတဲ့အချိန်ကြောသားတိုင်းဖြစ်နေတဲ့အချိန်သံဃာတိုင်းဖြစ်နေတဲ့အချိန်ကာလမျိုးဖြစ်တတ်ပါတယ်။အဲ့တော့အလုတ်တွေနေမနာညာမနာလုံနေရတတ်တယ်။အောင်မြင်မှုကလည်းပဲကိုကြိုးစားရင်ကြိုးစားသလားရနေတတ်တဲ့အချိန်ကာလမျိုးဖြစ်တတ်ပါတယ်။အဲ့တော့ဝန်ထမ်းတွေဆိုရင်တော့သူ့လို့သူများလို့ကိုလို့လည်းလုပ်ရတယ်။သူများတာဝန်လည်းကိုကယူရတယ်။ကိုတာဝန်လည်းကိုကပြည်သူပြည်မြောက်အောင်မြင်အောင်လုပ်ရတယ်။သူများတာဝန်ကိုလည်းကိုကအောင်မြင်အောင်ခံရရတတ်တဲ့အချိန်ကာလမျိုးဖြစ်တယ်။အဲ့တော့ဒီချိန်မှာနေလည်းမနာညာလည်းမအောင်အဲ့တွေအလုတ်တွေတာလုံရတတ်တဲ့အချိန်ကာလမျိုးဖြစ်တယ်။အဲ့တော့အလုပ်တွေလုပ်ပြီးတော့အောင်မြင်သလားမအောင်မြင်လားဆိုရင်အောင်မြင်တယ်။ကိုကြိုးစားရင်ကြိုးစားသလားအောင်မြင်တတ်တယ်။အယောင်ဝယ်လေးကိုကြိုးစားတဲ့အတင်းတူအောင်မြင်နေတတ်တယ်။ဒေရောင်သေးဝယ်လုပ်ငန်းတွေမှာအကျိုးအမြန်ရနေတတ်တယ်။ငွေကြေးနဲ့ပတ်သက်ပြီးတော့စီမံခန့်ခွဲတာငွေကြေးကိုအကြောင်းပြုပြီးတော့ငွေကြေးလဲလဲတဲ့ကိစ္စပတ်သက်ပေးတဲ့ကိစ္စပတ်သက်ချီးတဲ့ကိစ္စအာမခံတဲ့ကိစ္စစတဲ့လုပ်ငန်းတွေမှာအဆင်ပြေနေတတ်တယ်။အကျိုးအမြတ်တွေရရှိနေတတ်တဲ့အချိန်ကာလမျိုးဖြစ်တတ်တယ်။ဒါကြောင့်လို့ဒီကာလမှာအင်္ဂါသားသမီးတွေအတွက်အလုပ်နဲ့ပတ်သက်ရင်အယမ်းကို energy တွေပုံနေတတ်တယ်ပေါ့နော်။ဘာလို့ကျန်တဲ့ဟာတွေကိုအချိန်မပေးတော့အလုံးမအလုံးအလုံးပြီးတော့အလုံးနော်အရာအလုံးအလုံးကိုပဲအာယုံဆိုင်ပြီးတော့လုံနေတဲ့အတွက်ကျမ်းမာရေးတိခိုက်တတ်တာဟုတ်တော့နည်းနည်းကယူဆိုင်ဖို့လိုတယ်အလုံးနဲ့ပတ်သက်တဲ့ကံတရာတွေအင်မတန်ကောင်းသောကံတရာမျိုးရှိတယ်ကိုယ့်ရဲ့ဇွဲလုံးလာဝရိယနဲ့ကိုကြိုးစားအားထုတ်တာတဲ့
စီးပွားရေးနဲ့ပတ်သက်တာတွေလုပ်ငန်းဆောင်တာတွေနဲ့ပတ်သက်ရင်သူတို့ကြကြအောင်မြင်နိုင်တဲ့အချိန်ကာလမျိုးဖြစ်တတ်တယ်ပေါ့နော်နံပါတ်1ကဆွေမျိုးသားချင်းတွေနဲ့ပတ်သက်ရင်ကွဲကွာနေတဲ့ဆွေမျိုးသားချင်းတွေဝဲကွာနေတဲ့ဆွေမျိုးသားချင်းတွေနဲ့ရုပ်တရက်မမျှော်လင့်မဲနဲ့ပြန်လည်ပြီးတော့စုံစည်းရတာမျိုးလေးတွေပြန်လည်ပြီးတော့စုံတွေ့ရတာမျိုးလေးတွေကြုံရတတ်ပါဆိုရှင်ပြန်ထမြောက်ဆိုတဲ့တဲတော်နမိတ်ကြနောက်လူမှုရေးနဲ့ပတ်သက်တဲ့တဲတော်နမိတ်မှာကြတော့ကိုရန်ချစ်တဲ့ကိုရန်ခင်တဲ့ကို့မှာအရန်ကောင်းကြိုးပြုတဲ့မိတ်ဆွေတွေအပေါင်းအသင်းတွေတငယ်ချင်းတွေနဲ့ရုပ်တရက်မမျှော်လင့်မဲနဲ့ကောက်ခံခင်ကလမ်းခွဲရတတ်တဲ့အဖြစ်အပျက်မျိုးတွေကြုံရတတ်အဲ့လိုထဲမှာကိုယ့်ရဲ့လုံးပေါ်ကံပဲတွေအရန်ကောင်းတယ်ဟောမမျှော်လင့်မဲနဲ့ကိုကပြောင်းရတာပဲဖြစ်ဖြစ်သူကရွှေ့ရတာပဲဖြစ်ဖြစ်ရောက်နေတဲ့အောင်ဝေးကွာတတ်တဲ့အချိန်ကာလမျိုးကြုံတယ်နောက်ငွေချင်းနဲ့ပတ်သက်တဲ့ကိစ္စတိုင်းကိစ္စတိုင်းကိုဆောင်ရွက်ရတဲ့အခါမှာသင်္ဃာသားသမီးတွေဟာတဲ့နည်းနည်းလေးစိတ်အားလူအားထက်ပြီးတော့မှလှုပ်ဆောင်အောင်မြင်နိုင်တဲ့ကံတရားမျိုးရှိတယ်အဲ့တော့ရကြချင်းကိုကတွန်းတွန်းတိုက်တိုက်ကလေးပြောပြီးတော့မှရတတ်ပေးစရာကြီးတဲ့ငွေသွင်းလဲကိုကခခရရလေးတောင်းပန်ပြီးတော့မှပေးနိုင်တဲ့အနေအထားမျိုးကြုံတတ်တယ်အဲ့တော့ငွေချေးကိုအကြောင်းပြုရင်ဒီကာလမှာစိတ်ထဲမှာမလွယ်ဘူးမဖြစ်ဘူးလားဆိုတော့ဖြစ်တယ်မရဘူးလားဆိုတော့ရတယ်မအောင်မြင်ဘူးလားဆိုတော့အောင်မြင်တယ်ဒါပေမဲ့လွယ်လွယ်ကူကူမဖြစ်ဘူးနည်းနည်းလေးစူးစမ်းပြီးတော့မှရရှိတတ်တဲ့အချိန်ကာလဖြစ်တယ်အောင်မြင်မှုရတတ်တဲ့အချိန်ကာလဖြစ်တယ်နောက်ကျမ်းမာရေးနဲ့ပတ်သက်ရင်တော့ခါနာတာတို့နော်ဒူးနာတာတို့အစင်မြေကြိုက်ခဲတာတို့အကျိုးတွေဒါတက်တာတို့အဲ့လိုမျိုးတွေဖြစ်တတ်တယ်။နောက်ပြင်သာရေးနဲ့ပတ်သက်တဲ့ကိစ္စတွေသင်္ဍနဲ့ပတ်သက်တဲ့ကိစ္စတွေမှာစိတ်တိုင်းကျကောင်းနိုင်တဲ့အချိန်ကာလဖြစ်တယ်။အောင်မြင်နိုင်တဲ့အချိန်ကာလမျိုးဖြစ်တယ်။နောက်ချင်းရင်တော်ရေးနဲ့ပတ်သက်တဲ့နိမိတ်မှာကျတော့ခွက်ပြေမားတဲ့သင်္ဍနိမိတ်ဖြစ်တယ်။ခွက်ပြေမားသင်္ဍနိမိတ်ကကျတော့အိမ်မှာပြည့်စုံတာပေါ့နော်။စိတ်ချမ်းသာရခြင်းစိတ်တိုင်းကျကောင်းခြင်းကိုညွှန်ပြ။လက်ထဲမှာကျတော့မော်မီးရင်ကိုကင်တတ်တာပေါ့နော်။အရာရာဖန်တီးနိုင်။အဲ့တော့ချစ်သူနှုတ်ကြားထဲမှာစိတ်ချမ်းမြေပျော်ရွှင်ရတတ်တယ်။အိမ်တော်တွေကြားထဲမှာဆိုရင်လည်းနော်အခြေအိမ်တော်ရေးတွေအဆင်ပြေအောင်များမကဒီဘဝဥစ္စာတွေပါတိုးတက်အောင်ရှာဖွေနိုင်တာလို့လုပ်ငန်းဆောင်တာတွေပါပူးတွဲပြီးတော့တိုင်ပင်ပြီးတော့ဆောင်ရွက်နိုင်တာမျိုးတွေကြုံရတတ်တယ်။အဲ့တော့ဒီကလာမှာကျွန်တော်တို့အင်္ဂါသားသမီးတွေအတွက်အရန်စိုးစိုးရွားရွားကြီးအញ្ញမ်းခိုက်တယ်ကြီးကြီးမားမားအញ្ញမ်းခိုက်တယ်တော့မရှိလား။အဓိကတော့အလုပ်တွေကောင်းတာပေါ့နော်။လုပ်ငန်းတွေကောင်းတယ်အလုပ်တွေကောင်းတယ်စီးပွားရေးတွေကောင်းတယ်ဈေးတိုင်းတွေဈေးရောင်းကောင်းတယ်။နော်ကားလုပ်ငန်းတွေအဆင်ပြေတယ်ငွေကြေးနဲ့ပတ်သက်တဲ့ကိစ္စတွေအဆင်ပြေတယ်။နေမနာညာမာအလုပ်အကိုင်တွေအင်တာရတိုင်းလုပ်ကိုင်နိုင်တဲ့အချိန်ကာလမျိုးရှိတယ်ပေါ့နော်။အဲ့တော့ဒီကလာမှာကျွန်တော်တို့အင်္ဂါသားသမီးတွေအတွက်အကျိုးပေးတဲ့ကံကောင်းတဲ့အရာကိုပြောပါဆိုရင်အဝါရောင်ရဲ့အဖြူရောင်ရဲ့ကောင်းပါ။နောက်ထီထိုးတာတွေကံတမ်းမဲ့ထိုးတာတွေဝါသနာပါတဲ့အင်္ဂါသားသမီးတွေဆိုရင်ငါးစာနှစ်စုံတို့နှစ်စာငါးစုံတို့စတဲ့နံပါတ်တွေရှားပြီးတော့ထိုးပါ။မြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးကိုမြေပဲလော်မြေပဲလော်တပကံကတ်လူပူဇော်ပြီးတော့ဆုတောင်းပါ။အញ្ញံခိုက်တွေပြေပြောက်ပြီးတော့ကောင်းကျိုးလိုရာစံတာရရှိသွားစီမှာဖြစ်ပါလိမ့်မယ်နော်။ဗုဒ္ဓဘုရားသမီးမိတ်ဆွေများအားလုံးမင်္ဂလာပါနော်။ဗုဒ္ဓဘုရားသမီးမိတ်ဆွေများအတွက်တပတ်တာကာလမှာတွေ့ကြဝမဲ့ကံကြမ္မာအစိုးကောင်းများအတွက်ဒုက္ခကျေပွင့်တဲတော်နမိတ်ကိုတဲတော်ကခုနှစ်ကတ်ချပြီးတော့ကံကြမ္မာဖတ်ကြပေးမှာဖြစ်ပါလိမ့်နော်။အဲ့တော့ဗုဒ္ဓဘုရားသမီးတွေအတွက်ဒီကာလမှာကြလာတဲ့တဲတော်နမိတ်ကဒုတ်လူလင်ဆိုတဲ့တဲတော်နမိတ်ဖြစ်ပါတယ်။အဲတော့ရေရှည်လုပ်ငန်းတွေစတင်ရတတ်တယ်။ခရီးနဲ့ပတ်သက်တဲ့အကြောင်းတရားတွေပေါ်ပေါက်တတ်တဲ့အချိန်ကလာဖြစ်တယ်။ဒီမှာအစီအစဉ်တော့မရှိ။ဒါပေမဲ့ရုပ်တရက်မမျော်လင့်မဲနဲ့ကောက်ခံခင်ကခရီးထထွက်ရတာမျိုးတွေဖြစ်တတ်တဲ့အချိန်ကလာဖြစ်တယ်။အနာဂတ်အတွက်စိတ်တိုင်းကျစီးပွားရေးလုပ်ငန်းတွေကိုစတင်နိုင်မဲ့အချိန်ကလာမျိုးကိုရောက်ရှိတတ်ပါ။အရေးကြီးတဲ့ဆုံးဖြတ်ချက်တွေချမှတ်ရတတ်တယ်။ဒီကလာအင်မတန်မှအဓိကစီးပွားရေးနဲ့ပတ်သက်တဲ့ကံတာအလုပ်ငန်းအစ်စတင်တာနေရာအစ်ကိုပြောင်းရွှေ့တာအစ်တွေပေါ့နော်အရန်အကျိုးပေးတတ်တယ်ကြုံလဲကြုံရတတ်ကိုတခါမှမနေထိုင်ဘူးတဲ့ရက်ွက်တွေမှာအခြေချပြီးတော့နေထိုင်ရတတ်တယ်ကိုတခါမှမရောက်ဘူးတဲ့မြို့ရွာတွေကိုတွားရောက်ပြီးတော့နေထိုင်ရတတ်တဲ့အချိန်ကာလမျိုးဖြစ်တယ်စီးပွားရေးနဲ့ပတ်သက်ရင်အစ်တွေစတင်ရတတ်အဲ့တော့အကြံစီဆိုရင်လည်းအစ်တွေပေါ်ပေါက်တယ်ကိုကတစ်ချိန်လုံးကြီးရွယ်ထားတာကကုံစုံတိုင်းဖွင့်ဖို့ပေါ့နော်ကုံစုံတိုင်းဖွင့်မယ်ကုံစုံတိုင်းဖွင့်မယ်တစ်ချိန်လုံးကိုကရည်ရွယ်ထားတာအဲမမျော်လင့်မဲနဲ့ကိုကကောက်ခံငင်ကကြီးနဲ့တခြားစီးပွားရေးလုပ်ငန်းတွေကိုစမိတတ်တာမျိုးတွေကြုံရတတ်အဲ့ဒီစလိုက်တဲ့လုပ်ငန်းလည်းအခြေအနေကောင်းမယ်ကိုမျော်လင့်ထားသလိုဖြစ်လာအောင်မြင်မှုလဲရလာဒါကြောင့်မလို့ဒီကလာမှာကျွန်တော်တို့ဘုရုသသမီးတွေအတွက်အစ်တော့အကြံစီတွေကိုမကြောက်ပါနဲ့နော်အစ်တော့လုပ်ငန်းတွေကိုမတုံ့လောက်ပါနဲ့အစ်တွေစိတ်ကူးအစ်တွေပေါ်လာရင်လည်းရရတာလို့ပါလုပ်ငန်းအစ်တွေပေါ်လာရင်လည်းရရတာလို့ပါနေရာအစ်တွေမှာသွားရောက်ပြီးတော့နေထိုင်ရမယ်တာဝန်ယူရမယ်တာဝန်ထမ်းဆောင်ရမယ်ဆိုရင်လည်းအင်မတန်ကောင်းတဲ့အချိန်ကာလမျိုးဖြစ်တယ်။နောက်ခရီးနဲ့ပတ်သက်ပြီးတော့သွားဖို့တွေခရီးနီးတို့ခရီးဝဲတို့အဲအဲ့လိုအဖြစ်အပျက်တွေလည်းကြုံတတ်တာပါနော်ကြုံရင်လို့ချင်းလည်းပဲအန္တရာယ်ကင်းသောခရီးကောင်းသောခီးအကျိုးပေးသောခီးဖြစ်တတ်တဲ့အချိန်ကာလမျိုးဖြစ်ပါတယ်။ဆွေမျိုးသားချင်းတွေနဲ့ပတ်သက်တဲ့တဲတော်နမိတ်မှာခွဲပလား၄လုံးဆိုတဲ့နမိတ်ကြတာပါနော်။ကိုချစ်သလားကို့ပြန်မချစ်တာ။ကိုကူညီခဲ့သလားကို့ပြန်မကြည့်တာ။ကိုနားလည်ပေးသလားကို့ဘမနားလည်မှုမရှိတဲ့ဆွေမျိုးသားချင်းတွေကိုအကြောင်းပြုပြီးတော့တဲ့ဗုဒ္ဓဘုရားသမီးတွေဟာဝမ်းနေကြေကွဲရခြင်းတွေကြုံရတတ်တယ်။အဲ့တော့ဗျာဆွေမျိုးသားချင်းနဲ့ပတ်သက်ရင်ကိုချစ်ကြာတရာချစ်ပြီးသွားပြီပဲပြီးပြီပေါ့ဝမ်းနေမနေပါနဲ့နော်။နောက်လူမှုရေးနဲ့ပတ်သက်တဲ့ကံတရာမှာကြတော့ကိုယ်စိတ်ထဲမှာအတ္တမာနမမာနတွေကြီးစိုးပြီးတော့အနိုင်ယူခြင်းစိတ်တွေများနေတတ်တယ်။သူကအနိုင်ယူနေတာမဟုတ်ဘူး။ကိုယ်စိတ်ထဲမှာဟိုတည်းကစကားပြောရင်လည်းကွာအနိုင်ယူပြီးတော့ပြောမိတတ်တယ်။ငွေချင်းနဲ့ပတ်သက်တဲ့တွဲလို့တယ်။ကွာအနိုင်ရမှခြင်းတတ်တယ်။အနိုင်မရဘူးဆိုရင်အနိုင်ရအောင်နီလန်ပေါင်းစုံတုံးပြီးတော့စူးစမ်းမိနေတတ်တယ်။ဒါကြောင့်လူမှုရေးနဲ့ပတ်သက်တဲ့ကိစ္စတွေမှာအတင်းပြောခံရတတ်တဲ့အချိန်ကာလမျိုးဖြစ်တယ်။ဟာဒီလိုကအတ္တကြီးတယ်ဒီလိုကမကောင်းဘူးကို
quay ra mà mà con tên à biểu khen là em mà con tên biểu là đấy có chồng biểu là nó có ai đó gì đấy có má nào gì đấy có má má nào gì đấy có tụi nhau anh em lo chuyện gì nhà đấy có đi học công tác rồi tuổi đấy ấy rồi có ai lo bảo cái gì có ai bảo tên gì à có quay ra này biểu tên biểu khen ra đấy chính là làm việc chứ mà người thì nó bắt đấy cái đó là mà chơi rồi người chơi rồi à chú biết đó nó giá giá gì đấy người đấy giá đấy bây giờ gì đấy người đấy bây này đấy người chơi vừa làm việc biểu xây chân đó đấy người chơi biết đó nào đi chúng tôi nhà đấy bảo lưu tạm biệt rồi đi lấy à xây chân này nhà đi tham biểu chồng này nào người chơi vừa làm việc biểu đấy giờ đi ấy có lấy gì đấy nhà này biểu khi về thà biểu tôi làm việc đấy chúng ta phải nó nào giờ mà này bắt đấy cái đó là mà chơi rồi mà nhiều lần này yoga nó cứ tập ra như thế chết đấy rồi hồ sơ cái ông lấy gì à đi sơ cái ông lấy gì à ấy alo giờ mà đi chúng ta nào tiền này nó bắt đấy cái gì đấy tiền này bắt đấy cái gì mà chơi rồi có mà nay quên thay này rồi đi tiền này ông lấy qua đặc kệ đấy hồ tiền này ông lấy đặc kệ đấy đi sang ngoài ông lấy qua chế bộ chú ta đấy hồ sang ngoài ông lấy chế bộ chú ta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  này tiền này nó bắt đấy cái gì tiền này bắt đấy cái gì mà ok ok chúng này đặt đấy cái đó sau tiền này tiền này đi sau ba mà đặt tiền rồi mà đặt bằng nào chỉ này nó bắt đấy nó chỉ cái điều giờ ông chú biết rồi chỉ đủ nấu già ai nấu bên nấu già đấy mà già mía già đặt đấy chính là chứ đấy ai nấu đấy rồi giờ cái mà đấy mì bao điều giờ ông chú biết rồi ở đây cái này đi chết đấy chỉ đủ nấu rồi này ở trên đủ điều giờ ông chú biết rồi ở trên mà bây giờ mua đấy chúng ta đặt đấy chính là mua chết đấy phải nó hay đó bảo đâu đó mình đi rồi chỗ bây giờ cái ngon thì là dòng dòng ấy bây giờ dòng ấy anh đi dòng ấy con này nào thì đâu là cái thằng mẹ đuổi qua nó vào đấy bảo đâu đó mình đi rồi nhé sáu giờ tiền sâu nó tiền giá sáu giờ nó ra đến năm bảy giờ bây giờ thua ba nhà tôi bây giờ chỉ còn nhà chịu tiền tí sáu nhiêu cái lũ cũng giờ bây giờ sụt đau mà anh em cái gì bây giờ không cho lừa xe nó giá gì có gì mà chấp vào nó chào tạm biệt đó mình mới tụi nhau đâu mình vào nó chào tạm biệt đó mình mới tụi nhau rồi để bắt đầu cái làm mà bây giờ mà cái gì mà số công nhân rồi tôi khai chế phun tiền rồi mình cố tiền rồi cái con cái cha bây giờ cái gì mà phải cho bây giờ chấp vào nó rồi bữa mai tôi chào lại đây tao mới đi rồi chào lại đây rồi mới cả chế phun lấy phun rồi mới qua chế phun lấy phun rồi mới mà chào rồi lưu liên điều cả chế phun này nên là vậy nó riêng phun này mà lấy về chế phun này thuê phun ra còn mà lấy về chế phun này duyệt hà đấy tiền đó mới chấp vào rồi bây giờ mua đi chế đi mình lại đi tốt tiền làm ấy nó mới chấp đấy bây giờ bạn ở đây anh nói cái ta là đông mama cái công nhân này giá gì mà chính là chấp đấy rồi chế phun ở ông nhân mua được tiền đó là vậy nó chế phun ở ông nhân mua được tiền đó đấy cái ông nhân mua cái quẹt riêng phun này mà giàu à phải bao giờ để xem chế đó để chính là chấp đấy rồi miêu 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 à chú bé nhà bà đây thì ngon lắm chứ, tao bữa nay bắt đây luôn anh đi, đi thấy nhà mà cao càng ngày này bọn nó, cô ấy ông về luôn này cái gì đó, ông nhìn nó luôn, còn lại mà bắt đây một tên nhà cái này, thằng cái này đi quên là làm gì cho má đây, ấy quên là đấy, à cháu như mình này quên là đấy, quên chỉ điều này về, cháu đâu đi đâu đi đi à, à cô đuổi tầm nhiêu, anh nói cái đuổi tập phố, xí quay đây mà tầm nhiêu, à luôn nhiêu, nó, sau này tôi cho, xí mang khăn quen này này, à chỉ ngon làm gì chứ đấy, nào chỉ ba cái gì đấy, này cái nhà cái gì đấy, thế ngon gì đấy, chán chán gì đấy, cháu đâu đi đâu đi đi rồi nhỉ. Tại riêng ông cha nhà chị này, chồng anh đây, anh quen gì đấy, anh quen lần này, bố bảo là đây chính là làm việc, chết đây bọn nó. Nào bắt đầu chắc là rồi, người chị này bắt đầu bây giờ lâu sau này, sinh hoạt luôn anh em mà, à chú ông nhà già đấy, bắt đầu chị đó, má đó, anh má cái bé đó, người chị bé dùng này bắt đầu bây giờ lâu đây luôn anh em, sau này à, anh chị này bắt đầu đây luôn anh em, người chị ở yên ninh dùng này bây giờ lâu ở đây luôn anh em mà, cha làm việc đó bây giờ rồi, chú chú già già, chú bé con nó chính là làm việc, chết đây, rồi xong cha đi, mẹ đi ra đây. Cô dì về đó là người chơi đi bộ nó tên đi à là tên đi thằng là tên ngon đi là ai chơi chơi bộ là ai bắt thằng cái ra này bắt được rồi cô ấy dì về chơi đi dì mang chơi đi à tí tí đó xem gì đi làm chơi đi tiền công đi làm chơi đi ông nhìn đi làm chơi đi chết đời chính cả làm chơi chết đời làm rồi xong chơi chơi đi khai khai mà chả bá chả làm đi đâu đi à dễ dễ quen quen lâu sau mà ai chơi miếng tí đó đẹp rồi làm anh cái xem như ta chơi chơi cái gì cũng như bán bộ bán bộ giá đời chính cả làm chơi đi lùm mua này bắt được rồi giá quý à mấy rồi này cô này bao nhiêu chơi bị rồi tăng cái nhiêu chơi bị rồi xí vay đấy, lúc ngắn xong đó thì nó bắt được rồi, xuyên về, tại mình ở đây, à quên này cô này bỏ, à, thế này thì bà lâu anh con này, bà lâu anh con này, đi ra lâu anh con này, này là giờ quên này cô này, chạy xe bây giờ, lúc ngắn xong đó thì chung hết rồi, quên thì nó bắt được bây giờ, quay qua lại anh bây giờ, giờ đi chia ra anh đấy, tiền ra nó bị chết đấy, và giờ nó mới cái đó, ai chia nào nhung chia, ông mà xuyên chia cái này nhung chia, chia bên này thì lại bên này, nhà nhà yêu cô ra bây giờ, chỗ dùng cái này để công an này, xin tiền này thì nó mới bỏ, rồi chia đâu đi đâu mới đi, quên thì nó bắt được cái đó là tôi, thế mà cô này cô nhà cái nhung con này, quên thì ở trong chỗ này cái sao tôi, xây chân đó đấy. No, bắt đầu cái đó, người chơi này bắt đầu bây giờ chơi ra này đấy, ăn thua này đấy cái đó đấy, chú chú già già, chú bé đó đấy, càng ngon đó đấy, ông nhìn đó đấy. Nào, sụt đau nhìn chồng, người chơi này bắt đầu cái đó đấy, xem tiếp. Quay bà già già lại whip chú ra, sụt đau na, đấy thế na, người chơi này bắt đầu bây giờ, no, lâu đấy cái sao đấy à, tí tí đó đó, xem tiếp đó đấy, càng ngon đó đấy. Rồi người chơi vừa chơi bây giờ, cái khác cái chồng này đấy, cho nó mấy tuổi, cha làm đấy, làm gì đấy, bà lâu ngon đấy, đấy thế mình mua về, tay chân gì mà đấy, no. Nào, chăm ai này bắt đầu nó, yoga học này, vui nào học này, mình nhớ lên mình này, chăm lại bây giờ bao bao đó đấy, xin cảm ơn chú đấy. Tiền này cái đó, tiền này nào các anh nghe nào này bắt đầu đấy tên anh đấy tên giáo viên đấy nghe nào bà đó đấy lila tên yêu mi đó đấy chế nào anh này bắt đầu nó phô nào anh mới chào nó phô nào anh mới cái đó em làm cao này rồi chế này bắt đầu cái đó cao này anh nói này bắt đầu bị đó cái đó đó chú cao này chế độ nào u cũng như bên mẹ mấy tuổi con bao nhiêu con từng ngày gì con xe đồ mà cao này
ုံနေရတတ်တယ်ကိုနဲ့ကိုအိမ်တော်ကြီးကိုကုညီပေးမဲ့တမတမရှိတဲ့ဆရာသမားတို့ပုဂ္ဂိုလ်တွေရဲ့ကုညီပံ့ပိုးပေးမှုကြောင့်အိမ်တော်ရဲ့နဲ့ပတ်သက်ပြီးတော့စိတ်နှလုံးချမ်းမြေပျော်ရွှင်ရတတ်အဲ့တော့ဒါကြာသာပြေသာသမီးတွေဟာခြုံငုံပြီးတော့ကံကြမ္မာကိုပြောရမယ်ဆိုရင်တော့အင်မတမကံသာတာကောင်းတဲ့အချိန်ကာလလို့ပြောမယ်ဆိုရင်ပြောလို့ရပါတယ်။သူကခွဲပလာရီကနေရေးရေးဖြားကြတဲ့နမိတ်အေးချမ်းတဲ့နမိတ်အစဉ်ပြေတဲ့နမိတ်ဖြစ်ပါတယ်နော်။ဒါကြာသာပြေသာသမီးတွေအတွက်အကျိုးပေးတဲ့ကံကောင်းတဲ့အရာပြောပါဆိုရင်အနီရောင်ရဲ့အပြာရောင်ရဲ့ကောင်းပါတယ်။နောက်ထီလို့လာတဲ့ကံသမဲတို့လာတဲ့ဝါသနာပါတဲ့ကြာသာပြေသာသမီးတွေဆိုရင်တိစာ6ဆုံးတို့6စာတိဆုံးတို့စတဲ့နံပါတ်တွေချပြီးတော့ထိုးပါ။နော်မြတ်စွာဘုရားရှင်ကိုတော်မြတ်ကြီးကိုအုံတို့ခေါက်ဆွဲလေးကတ်လူပူဆိုပြီးတော့ဆုတောင်းပါ။အညံ့ခိုက်တယ်ပြေပြောက်ပြီးတော့ကောင်းကျိုးလိုရာဆန္ဒတွေရရှိသွားတယ်မှာဖြစ်ပါတယ်နော်။သောကြသာသမီးများအားလုံးမင်္ဂလာပါနော်။သောကြသာသမီးများအားလုံးတွေတပတ်တာကလာမှာတွေ့ကြပါမယ်။ကံကြမ္မာအစိုးကောင်းများတွေဒုက္ခကြေပွင့်တဲတော်နမိတ်ကိုတဲတော်ကံခုနှစ်ကပ်ချပြီးတော့ကံကြမ္မာဖတ်ကြပေးမှာဖြစ်ပါတယ်နော်။အဲ့တော့သောကြသာသမီးတွေတွေပထမအဆုံးကြလာတဲ့တဲတော်နမိတ်ကနှလုံးသားမှာအသေးနှလုံးမှာဓာတ်သုံးလဲစိုက်နေတဲ့သင်္ကေတနမိတ်ဖြစ်ပါတယ်။အသေးနှလုံးမှာဓာတ်သုံးလဲစိုက်နေတဲ့သင်္ကေတနမိတ်ကြတဲ့အတွက်သောကြသာသမီးတွေဟာနှလုံးသားရေးရနဲ့ပတ်သက်တဲ့ကိစ္စနဲ့စီးပွားရေးနဲ့ပတ်သက်တဲ့ကိစ္စတွားပြီးတော့အနှောက်အယှက်ဖြစ်တယ်။ကိုယ့်ရဲ့စီးပွားရေးနဲ့ပတ်သက်တာတွေကိုယ့်ရဲ့လုပ်ငန်းဆောင်တာတွေနဲ့ပတ်သက်တာတွေကိုယ့်ရဲ့အကြံစီတွေကိုယ့်ရဲ့စိတ်ကူးတွေကိုယ့်ရဲ့ရည်ရွယ်ချက်တွေကိုယ့်ရဲ့မျှော်လင့်ချက်တွေကိုအကောင့်ထဲပေါ်ကြိုးစားနေတဲ့အချိန်မှာဒီဇိုင်းမမတ်သွားနေတဲ့အချိန်မှာအဲဒီနှလုံးသားရေးရာပြဿနာထပြီးတော့ပေါ်ပေါက်လာတဲ့အတွက်ကိုယ်ဖုတ်ကက်လောက်ထားတဲ့လမ်းကြောင်းတွေမမျှော်လင့်မနဲ့လွဲသွားတာမျိုးတွေဖြစ်တတ်တယ်။ငွေချင်းနဲ့ပတ်သက်ပြီးတော့ကိုယ်အားတက်တရောကြိုးစားနေတာအဲဒီမှာဘာမှမညာမဟုတ်သိရမလားအခြေအနေနဲ့ပတ်သက်တာတွေအိမ်တော်ရေးနဲ့ပတ်သက်တာတွေ emotion နဲ့ပတ်သက်တဲ့စိတ်ခံစားချက်တွေနဲ့ပတ်သက်တဲ့ကိစ္စတွေပေါ်ပေါက်လာပေါ်ပေါက်လာတဲ့အတွက်ကိုယ့်ရဲ့အလုပ်တွေထင်ကုန်မယ်ကိုယ့်ရဲ့ရည်ရွယ်ချက်တွေနှောင့်နှေးမယ်ကိုယ့်ရဲ့အကြံစီတွေကိုယ့်ရဲ့စိတ်ကူးတွေသင်္ကေတကြံတာမှုလေးတွေကြုံရတဲ့အချိန်ကလာဖြစ်တယ်။ဒါကြောင့်မလို့တောက်ကြသားသမီးတွေကဒီကလာမှာခံစားချက်နဲ့တာဝန်နဲ့ကိုကွဲကွဲပြားပြားကွဲထားဖို့လို့ခံစားချက်နဲ့တာဝန်ဝတ္တရားနဲ့အလုပ်ကိစ္စနဲ့စီးပွားရေးနဲ့ပတ်သက်တဲ့ကိစ္စကိုခွဲထားဖို့လို့ပဲပေါ့။အဲ့လိုမှမခွဲဘူးဆိုရင်ကျွန်တော်တို့စိတ်ခံစားချက်တွေနောက်ကိုလိုက်ရင်းနဲ့လမ်းမတွေကိုရောက်တတ်တယ်။ကိုယ့်ရဲ့ emotion နောက်ကိုလိုက်ရင်းလိုက်ရင်းနဲ့ကိုယ့်ယုံကြည်ချက်တွေပျောက်ဆုံးသလိုဖြစ်နေတတ်တယ်။ခံစားနေရတတ်တဲ့အချိန်ကလာမျိုးဖြစ်တယ်။ဒါကြောင့်မလို့ကျွန်တော်တို့တောက်ကြသားသမီးတွေဒီကလာမှာအရေးကြီးဆုံးအချိန်ကာလဖြစ်တယ်။အဲ့တော့ဒီကလာမှာ meditation လုပ်ပေးတာတို့တရားထိုင်တာလို့တရားအာယုံပြုတာလို့ပေါ့နော်မိမိတို့ကိုယ်ခွဲရဘာသာလိုက်ဝတ်ပြုဆူတောင်းတာလေညာများလုပ်တဲ့အချိန်ကာလမျိုးဖြစ်ပါလေ။နံပါတ်1ကဆွေမျိုးသားချင်းတွေထဲမှာမမျော်လင့်မဲ့နဲ့နာရီပေါ်တဲ့တရင်တွေပါလေကြားရတတ်ပါ။လူမှုရေးနဲ့ပတ်သက်တဲ့ကံတရာမှာကြတော့လူချစ်လူကင်များမယ်။ပေါင်းတဲ့သက်တိုင်းတွေအစဉ်ပြေမယ်။ငွေကြီးလူချစ်လူကင်များရုံမှာကလူအများကြီးကိုယ်ကိုစူပေါင်းပြီးတော့ဝိုင်းဝန်းပြီးတော့ကိုင်ကြီးပံ့ပိုးပေးတဲ့အဖြစ်အပျက်မျိုးတွေလည်းရတတ်တဲ့အချိန်ကာလဖြစ်တယ်။နောက်ငွေချင်းနဲ့ပတ်သက်တော့ကျယ်ပွင့်ပရင်မဆိုတဲ့နမိတ်ဖြစ်တာပေါ့နော်။ကျယ်ပွင့်ပရင်မဆိုတော့ကိုနှစ်နှစ်လာလာရင်းနှီးထားတယ်မြုံနှံထားတယ်ငွေကြေးစည်းဝါးရေးလုပ်ငန်းတွေဟာဒီတိမ်မှာပြန်လည်ပြီးတော့ပေါ်ပေါက်လာတာမျိုးတွေကြုံရတတ်တယ်ငွေကြေးတွေကိုအကြောင်းပြုပြီးတော့စိတ်ချမ်းသာရတာငွေကုန်ကြီးကြတယ်နဲသွားတာပတ်သက်ကိစ္စနဲ့ပတ်သက်ပြီးတော့ကိုမျောလင့်တယ်လို့ဖြစ်တာအဲ့လိုအဖြစ်အပျက်မျိုးတွေကြုံရတတ်တဲ့အချိန်ကလာဖြစ်ပါတယ်အဲ့တော့ပတ်သက်ကိစ္စနဲ့ပတ်သက်ရင်တောက်ကြသားသမီးတွေဟာအမျိုးသမီးတွေကိုညီပံ့ပိုးပေးမှုရတတ်တယ်အဲ့တော့ဘယ်လိုအမျိုးသမီးတွေကကိုညီမှလဲဘယ်လိုအမျိုးသမီးတွေကပံ့ပိုးပေးမှလဲဆိုရင်ဆယ်လီအမျိုးသမီးတွေကကိုညီပံ့ပိုးပေးတာကြုံရတတ်တယ်အဲ့တော့ကိုမှငွေကြေးနဲ့ပတ်သက်ပြီးတော့ကိုညီအဲကျွန်တော်လိုချင်နေတယ်ဆိုရင်တောက်ကြသားသမီးတွေကဘယ်သူညီမကူညီတောင်းမလဲနာမည်ကြီးနေတဲ့ popular ဖြစ်နေတဲ့ကိုယ့်ရဲ့မိတ်ဆွေတွေကိုယ့်ရဲ့ပေါင်းသင်းတွေကိုယ့်ရဲ့တကယ်ချင်းတွေဒီမှာငွေချင်းနဲ့ပတ်သက်ပြီးတော့အကူညီတောင်းမယ်ဆိုရင်လွယ်လွယ်ကူကူရတတ်တဲ့အချိန်ကာလမျိုးဖြစ်တတ်ပါတယ်နော်အဲ့တော့ကံတာတာကတော့အတူကောင်းပါတယ်။ကျမကြီးနဲ့ပတ်သက်ရင်ဆိုးဆိုးရွားရွားအညံ့ခိုက်တယ်ဒီဒီမမအညံ့ခိုက်တယ်မရှိဘူးကိုယ့်မဲ့မိသားစုတွေထဲမှာကျမကြီးချူချာနေတယ်ကျမကြီးညံ့နေတယ်တက်ကြီးရွယ်ဦးတွေကျမကြီးပြန်ပြီးတော့ကောင်းသွားတယ်ဆိုတဲ့သတင်းကိုကြားရတတ်တယ်။နောက်ပညာရေးနဲ့ပတ်သက်တဲ့ကိစ္စသင်တန်းနဲ့ပတ်သက်တဲ့ကိစ္စတွေစာမွေးဖြည့်ဆိုခြင်းနဲ့ပတ်သက်တဲ့ကိစ္စတွေမှာဖူးပွင့်ဝေစားတဲ့နမိတ်ဖြစ်တဲ့အတွက်အင်မတမကောင်းတယ်နောက်ချေးအိမ်တော်ရင်းနဲ့ပတ်သက်တဲ့ကိစ္စမှာကြတော့တက်ဖူးဆိုတဲ့ကတ်ကြတယ်တက်ဖူးဆိုတာအယူကတ်ပေါ့နော်အယူကကြတော့ရှေ့တူကဲနောက်ဆုံးကဲအခြေအနေကိုညွှန်ပြတာပေါ့အယူတယောက်ကရှေ့ကိုတလန်းလန်းလိုက်ရင်သူကကြောက်တဲ့ကိုကြာသွားမှာဒါမှမဟုတ်အခြေအနေနဲ့ပတ်သက်ပြီးတော့မကောင်းတဲ့ချစ်သူကိုတွေ့တာနေမိတတ်တယ်အိမ်တော်ဘက်နဲ့အိမ်တော်ရင်းနဲ့ပတ်သက်ပြီးတော့ကို့ဘာမှမကောင်းတဲ့ကို့မိသားစုကိုမထောက်ထားတဲ့မညာတာတဲ့ရှုပ်ထွေးပွေလီတဲ့စိတ်ကစားတဲ့အိမ်တော်ဘက်ကိုအကြောင်းပြုပြီးတော့မခွန်းနိုင်မခွာရက်တွေဖြစ်ပြီးတော့စိတ်မောလူမောဖြစ်နေရတတ်ပါတယ်အဲ့တော့အခြေအနေတော်ရင်းနဲ့ပတ်သက်ရင်တော့ဆုံးဖြတ်ရဲ့အရန်ခက်ခဲနေတဲ့အချိန်ကာလမျိုးဖြစ်တယ်ပေါ့နော်အဲ့တော့တောက်ကြသားသမီးတွေကတဖူးဆိုတဲ့ကတ်ကြတယ်အခြေအိမ်တော်ရဲ့အကြောင်းပြုပြီးတော့စိတ်မောလူမောကြုံရတတ်တယ်ရှေ့တိုးလို့လည်းမရနောက်ပြန်ဆုတ်လို့လည်းမရအခြေအနေမျိုးတွေကြုံရတတ်တယ်အဲ့တော့ပထမဆုံးကြလာတဲ့နမိတ်ကလည်းပဲနှလုံးသားမှာဓာတ်ဆိုင်တဲ့နမိတ်ကြတယ်အဲ့တော့ကိုယ့်ရဲ့အလုပ်ကနေစီးပွားရေးတွေစတဲ့ကိစ္စတွေမှာနှလုံးသားရေးရနဲ့တာဝန်ဝတ္တရားနဲ့ခွဲခြမ်းထားနိုင်မှအောင်မြင်မှုတွေရရှိတယ်မှာဖြစ်ပါတယ်နော်အဲ့တော့တောက်ကြသားသမီးတွေအတွက်အကျိုးပေးတဲ့ကံကောင်းတဲ့အရာဆိုရင်အဖြူရောင်နဲ့အဝါရောင်နဲ့ကောင်းတယ်တိတော့တာတွေကံသမဲတိုးတာတွေကိုဝါဒနာပါတဲ့တောက်ကြသားသမီးတွေဆိုရင်နှဲ့စာ၅စော၅စာနှဲ့စုံစတဲ့နံပါတ်တွေချပြီးတော့ထိုးပါเนาะချင်မောင်ဟင်းချက်ပြီးတော့မြတ်စွာဘုရားရှင်ကိုတော်မြတ်ကြီးကိုဆွမ်းကတ်တာလို့တန်ဃာတော်ရှင်သူမြတ်တွေကိုချင်မောင်ဟင်းလောင်းလူလာလို့ပြုလုပ်ခြင်းအပြင်ကိုယ့်ရဲ့မကောင်းတဲ့ကံတာတာအညံ့ကိုက်တွေပြပြပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားတည်မှာဖြစ်ပါတယ်เนาะတနေသားသမီးမိတ်ဆွေများအားလုံးမင်္ဂလာပါเนาะတနေသားသမီးမိတ်ဆွေများတွေတပတ်တာကာလမှာတွေ့ကြမှာမဲ့ကံကြမ္မာဆွေးကောင်းများတွေဒုက္ခကြေပွင့်တဲတော်နမိတ်ကိုတဲတော်ကခုနှစ်ကတ်ချပြီးတော့ကံကြမ္မာကိုဖတ်ကြပြီးမှာဖြစ်ပါတယ်เนาะ
အဲ့တော့စနေသားသမီးတွေအတွက်ဒီကလာမှာကျွန်တော်တို့အပိုင်းနှစ်ပိုင်းခွဲထားမှာပေါ့နော်အပိုင်းနှစ်ပိုင်းခွဲထားဒီပိုင်းကရုပ်ပိုင်းဆိုင်ရာဒီပိုင်းကစိတ်ပိုင်းဆိုင်ရာဒါရုပ်ပိုင်းဆိုင်ရာရုပ်ဝိထုတွေနဲ့ပတ်သက်တဲ့အရာတွေမှန်သမျှအောင်မြင်တတ်တဲ့အချိန်ကလာဖြစ်တယ်အဲ့တော့စီးပွားရေးဆိုရင်လည်းရုပ်ပိုင်းဆိုင်ရာပေါ့ငွေကြေးနဲ့ပတ်သက်တဲ့လုပ်ငန်းတွေနဲ့ပတ်သက်တဲ့အကြံစီတွေနဲ့ပတ်သက်တဲ့အဲ့ဒီရုပ်ပိုင်းဆိုင်ရာနဲ့ပတ်သက်ပြီးတော့ရုပ်ဝိထုတွေနဲ့ပတ်သက်ပြီးတော့အောင်မြင်မဲ့ကံတာမျိုးရှိတယ်အဲ့နောက်ဒီပိုင်းကကြတော့စိတ်ပိုင်းဆိုင်ရာစိတ်ညစ်ရတယ်အဖက်ဖက်ကနေပြီးတော့စိတ်ညစ်စရာတွေကြုံနေရတတ်တဲ့အချိန်ကလာမျိုးဖြစ်တယ်အလုပ်အတွက်ဆိုရင်လည်းစိတ်ညစ်ရတတ်တယ်အလုပ်ထဲမှာဆိုရင်လည်းစိတ်ညစ်ရတတ်တယ်အလုပ်ထဲဆိုရင်တွားဖို့မတွားချင်တာမျိုးတွေဖြစ်တယ်ကိုယ့်ရဲ့လုံးဖို့ကံပဲတွေနဲ့မမျှော်လင့်မဲ့နဲ့အစင်မပြေတွေဖြစ်ပြီးတော့လည်းစိတ်ညစ်ရတတ်အခုချစ်သူနဲ့လည်းစိတ်ညစ်ရတတ်ကိုယ့်အိမ်တော်ဘက်တွေလည်းစိတ်ညစ်ရတတ်ကိုယ့်ရဲ့သားသမီးတွေလည်းစိတ်ညစ်ရတတ်အဲ့တော့တစ်ချိန်လုံးစိတ်ညစ်နေရတတ်တယ်တဲ့စနေသားသမီးတွေနှစ်ပိုင်းပေါ့နော်ဒီပိုင်းကရုပ်ဝတ္ထုကိုယ့်ရဲ့အလုပ်တွေအစင်မပြေဘူးလားအစင်ပြေတယ်မောင်မြင်လားအောင်မြင်တယ်ကိုယ့်ရဲ့မိသားစုတွေမပြေလည်ဘူးလားပြေလည်တယ်ပူပင်သွားစရာဘာရှိလဲဘာမှမရှိဘူးဒါပေမဲ့အလိုလိုနေနေကိုစိတ်ညစ်စရာတွေတစ်ခုပြီးတစ်ခုကြုံနေရတတ်တဲ့အချိန်ကလာဖြစ်တယ်။အဲ့တော့စိတ်ညစ်စရာတွေကကျွန်တော်မြန်မာသကပုံရှိတယ်။စီလိုပဲအပေါက်ရှာပြီးတော့ရောက်ရောက်လာတတ်တယ်။ဒါမှမဟုတ်ဒီကလာမှာကျွန်တော်တို့ကဘာအရေးကြီးလဲစနေသားသမီးတွေကဘာအရေးကြီးလဲဆိုရင်မသိမ့်ပိုင်။လွတ်ချလိုက်။ဇာတိမင်းနိုင်ငံရဲ့စောက်တီထဲမှာဗာတဲ့ဖက်ပေတတာကံမတ်တကားဆိုပြီးတော့လွတ်တာချတာ။စိတ်ညစ်စရာကြောင့်ဩဒါတဘာဝပဲလေ။ပြီးတော့လည်းပြီးသွားမှာပေါ့။ဟာဘယ်တော့စိတ်ညစ်တယ်။စိတ်ညစ်မနေနဲ့။တိတ်ပြီးသိမ့်ပိုင်မထားနဲ့။လွတ်ချလိုက်။ပြီးတော့လည်းပြီးသွားမှာပါလေ။ဖက်ပေတတာကံမတ်တကားပါလေ။အဲ့လိုမျိုးစိတ်ကိုရောနေတော့မနေဒီကာလနဲ့ဖြည့်သိမ်းရမယ့်အချိန်ကာလဖြစ်ပါဒါမှမဟုတ်စနေသားသမီးတွေကဒီကာလမှာဘာသာရေးနဲ့ပတ်သက်တဲ့ကိစ္စတွေဖရာတရားနဲ့ပတ်သက်တဲ့ကိစ္စတွေဝစ်ပြူစူတောင်းခြင်းနဲ့ပတ်သက်တဲ့ကိစ္စတွေမက်ဒီတေးရှင်းထိုင်ခြင်းနဲ့အလုပ်တွေကိုနည်းနည်းလေးလုပ်ပေးတဲ့အချိန်ကာလဖြစ်တယ်အဲ့တော့စီးပွားရေးနဲ့ပတ်သက်ရင်ကောင်းမယ်အလုပ်ကိန်းနဲ့ပတ်သက်ရင်ကောင်းတယ်ငွေကြေးနဲ့ပတ်သက်တဲ့ကံတာတွေကောင်းမယ်ကိုယ်ရည်ရွယ်ထားတဲ့အတိုင်းလုပ်တယ်မလုပ်တယ်ဆိုရင်လုပ်တယ်နဲ့ဖြစ်နိုင်မဖြစ်နိုင်ဆိုရင်ဖြစ်နိုင်တယ်အောင်မြင်မှုရနိုင်မရနိုင်ဆိုရင်အောင်မြင်မှုတွေရနိုင်တယ်သုံးဖြတ်ချက်ချဖို့ခဲရင်နေတဲ့ကိစ္စတွေဆိုရင်ရရဲသာသုံးပြန်သိကြပေါ့ဖြစ်မယ်အဲ့တော့ဘာတတိထားမှာလဲစိတ်ညစ်မခံနဲ့နော်စိတ်ညစ်မခံနဲ့စိတ်ညစ်စရာတွေကြုံတတ်တယ်တခုတစ်ခုကြုံပါအဲ့လိုကြုံတိုင်းလဲနော်ရောနေတော့မလဲဒီကာလာလှုပ်လိုက်လှွတ်ချပလိုက်တိမ့်ပိုက်ပထားနဲ့အဆင်ပြေမယ်နော်ဆွေမျိုးသားချင်းတွေနဲ့ပတ်သက်တဲ့ကိစ္စမှာအမွေကိစ္စဖြစ်တတ်တယ်ပေါ့နော်နံပါတ်၁ဆွေမျိုးသားချင်းတွေနဲ့စက်တူရှယ်ယာလုပ်ငန်းတွေလုပ်နေနေအဆင်မပြေတွေဖြစ်တတ်တယ်ပျော်ကွဲသွားတတ်တယ်ပျက်စီးသွားတတ်တယ်ပေါ့နော်လူမှုရေးနဲ့ပတ်သက်တဲ့ကိစ္စမှာကြတော့အယံကောင်းနေတတ်တယ်နော်လူချစ်လူကင်များတာတွေပေါင်းကင်းသက်တမ်းရဲ့အဆင်ပြေတာတွေကိုယ်နဲ့ကိုယ်တကယ်ချင်းနဲ့ရောပြီးတော့လှုပ်ခဲ့တဲ့ကိစ္စတွေအောင်မြင်တာမျိုးတွေကြုံရတတ်တယ်နော်ငွေချင်းနဲ့ပတ်သက်ရင်စနေသားသမီးတွေကအထူးကောင်းတယ်အနည်းနဲ့လာလာရင်းနှီးထားတယ်မြုပ်နှံထားတယ်နှစ်မြုပ်နေတယ်ငွေတွေတော့မှပြန်ပြီးတော့ပေါ်လာတတ်တဲ့အချိန်ကလာမျိုးဖြစ်တယ်လုပ်ငန်းတွေတွေကြောင့်ငွေအစ်စ်တွေဝင်လာတတ်တယ်အကြံစီအစ်စ်တွေကြောင့်ငွေကြေးအစ်စ်တွေပေါ်ပေါက်လာတတ်တယ်အခွင့်အရေးအစ်စ်တွေတိတိတသာတူတူတကြပေါ်ပေါက်လာတတ်တဲ့အချိန်ကလာမျိုးဖြစ်တယ်ကျမကြီးနဲ့ပတ်သက်ရင်တော့ကိုယ့်ရဲ့အိမ်သူအိမ်သားတွေတယောက်ပြီးတယောက်ချူချာနေလို့ကျမကြီးတွေညံ့နေလို့စိတ်ဝင်စားခံကိုကိုယ်တိုင်းသွားပြီးတော့လိုက်ပြီးတော့ပို့ဆောင်ပေးရတတ်တဲ့အချိန်ကလာမျိုးဖြစ်တယ်အဲ့တော့ကိုယ့်ရဲ့ကျမကြီးကောင်းတယ်ကိုယ့်ရဲ့လူတွေကျမကြီးညံ့လို့စေကန်းတွေလိုက်ပို့ရတယ်နောက်ပညာရေးနဲ့ပတ်သက်တဲ့ကိစ္စသင်တန်းနဲ့ပတ်သက်တဲ့ကိစ္စတွေမှာကိုကအပတ်တကုတ်စူးစမ်းအထုတ်ခဲ့တဲ့အတွက်သင်တန်းနှစ်ခုစာမေးပွဲနှစ်ခုအတတ်ပညာနှစ်ခုကိုကြပြိုင်တဲ့ဆွတ်ယူပြီးတော့အောင်မြင်နိုင်တဲ့အချိန်ကာလမျိုးကြုံမယ်။နောက်အခြေအနေတော်ရင်းနဲ့ပတ်သက်ပြီးတော့စနေသားသမီးတွေဟာတိစ္ဆာပေါက်ခံရတာမျိုးတွေအဖြစ်အပျက်တွေခါးသီးမှုတွေကြုံရတတ်တဲ့အချိန်ကာလဖြစ်တယ်။ကြော့ချမှာကြပြမန်းသိတဲ့အဖြစ်အပျက်မျိုးတွေကြုံရတတ်တယ်။အဲ့တော့စနေသားသမီးတွေဟာကိုယ့်ရဲ့အခြေအနေမှာကိုပြစ်မထားနဲ့။ကိုယ့်ရဲ့အိမ်တော်ဘက်ကိုကိုပြစ်မထားနဲ့။ကိုကယုံကြည်ပြီးတော့အရင်ယုံကြည်မထားနဲ့။ကိုကယုံကြည်မှုတွေလွန်ခဲ့ပြီးတဲ့ပြီးတော့နောက်ဆုံးကြလိုက်ကြအော်ဒီလိုလားအော်ဒီလိုလားဒီလိုမလေးအန်ဝဆရာကြီးတင်းတော်မတင်ဘူးအော်အဲ့လိုမျိုးဖြစ်သွားတတ်တယ်နော်ဒါကြောင့်လူတိုင်းကိုတော့မဆိုလိုပါဘူးစနေသားသမီးတွေအိမ်တော်ရင်းနဲ့ပတ်သက်တဲ့ကိစ္စတွေမှာကိုအရန်ချစ်တဲ့လူဟာကိုယုံကြည်မှုကိုအလွယ်တုံးသာလုပ်ချင်းနော်တိတ္တပေါက်ချင်းမျိုးတွေကြုံရတတ်တဲ့အချိန်ကာလမျိုးတွေဖြစ်တတ်ပါတယ်နော်အဲ့တော့စနေသားသမီးတွေတို့အကျိုးပေးတဲ့ကံကောင်းတဲ့အရာနီညိုရောင်ရယ်အစိမ်းရောင်ရယ်ကောင်းရယ်နောက်ထီတော့လာတဲ့ကံတမဲတို့ဓာတ်ဝါဒနာပါတဲ့စနေသားသမီးတွေဆိုရင်3စာ4 3တို့4စာ3 3တို့စတဲ့နံပါတ်တွေကြားပြီးတော့ထိုးပါညစွာပြားချင်းကိုရောမြတ်ကြီးကိုဆလတ်ရွက်ကလေးကိုကြောလိုက်ပါနော်တလားရွက်ဟင်းနဲ့ဆွန်လောင်းတန်ကတော်တွေကိုဆွန်လောင်းဆူတောင်းပါကိုယ့်ရဲ့မကောင်းတဲ့ကံတော်တာအညံ့ခိုက်တွေပြေပြောက်ပြီးတော့ကောင်းကျိုးလိုရာဆန်တာရရှိသွားစီမှာဖြစ်ပါတယ်နော်ကျွန်တော်တို့ရဲ့မင်းသိန်းကချန်နယ်ကနေကျွန်တော်တို့မင်းသိန်းကချန်နယ်ကျွန်တော်တို့ရဲ့မင်းသိန်းကချန်နယ်ဟာဆိုရင်ဒီဟောရမြောက်ကိုပူဇော်ပြီးတင်ဆက်ပေးတဲ့ချန်နယ်ဖြစ်တယ်ခင်ဗျာဒါကြောင့်ကျွန်တော်တို့ရဲ့ချန်နယ်ကိုအောင်မြင်ရဟောတာများအမြဲတမ်းစနေရတဲ့လေမိသားစုအပေါင်းတွေကိုတောင်းလဲမြောင်ချတော့ပို့ပြီးတော့ခင်ဗျာကျေးဇူးများကြီးတင်ပါတယ်